မင်္ဂလာပါရှင်ခဲခဲဒီနေ့ကြက်သားအဆက်ကြော်ပါမယ်အဆက်နည်းနည်းပို့ထည့်ပြီးတော့ပို့ပြီးစကအောင်ကြော်ပါမယ်ပါဝင်တဲ့ပစ္စည်းတွေကတော့ကြက်တစ်ချမ်းထည့်ပါမယ်ကြက်တော်မဲနန်းနန်းမင်းဒါကပြင်းတော်တိတ်လေးပါဒါလေးကနန်းနန်းပွင့်ငရုတ်ကောင်းမှုတ်စနွင်းမှုတ်မဆလာဝေးအောင်လို့အိမ်မှာစိုက်ထားတဲ့ရှက်နန်းနန်းလေးကိုညှက်ပြီးတော့ထည့်ပါမယ်ကြက်သားဆက်ကြရဲမှာအဓိကအရေးကြီးတယ်ဂျင်းရယ်ကြက်သွန်ဖြူများများရယ်ထည့်ပြီးတော့ကြော်ပါမယ်စပြီးတော့ပြင်ဆင်အောင်နော်ကြက်ကိုအနေတော်တုံးလေးတွေတုံးမယ်နော်အနေတော့တုံးထားတဲ့ကြက်သားတွေကိုနောက်တစ်ချိန်ဆေးကြောတန့်စင်ပြီးတဲ့အခါမှာစားနဲ့စနစ်မုတ်ငရုတ်ကောင်းမုံနည်းနည်းထည့်ပြီးတော့နှံ့အောင်နေပါမယ်အလုံးပြင်စီပြီးတဲ့အခါမှာကြက်သားကိုအရင်စကြော့ပါမယ်ကြက်သားကြော်ပွင့်ပွင့်လေးတော့ရပါပြီကြက်သားကြော်ရသွားပြီတဲ့ခါမှာကြက်သွန်ဖြူရဲ့ဂျင်းရဲ့ကိုစပြီးတော့ကြော်မယ်တော့နည်းနည်းနွမ်းသွားတဲ့ခါမှာမြုပ်သီးမှုတ်ထည့်မယ်ကြက်သားကိုစူပါအဆက်ကြော်မှာမဟုတ်လို့မြုပ်သီးအတောက်တွေပါထည့်အောင်မယ်နော်ပိုပြီးမွေးအောင်နည်းနည်းလေးအမြင့်ကလေးတွေပါထည့်လိုက်ပါပြီကြက်သားထည့်ပါပြီမြုပ်သီးတော့နည်းနည်းတော့မှော်နေဒါပေမဲ့အရန်စားကောင်းမှာပါရှမ်းနဲ့နံနဲ့ပြင်းတော်တင်ရွက်တွေကိုထည့်လိုက်ပါမယ်နည်းနည်းလေးထည့်လိုက်မယ်ပြီးရင်ကြက်သွန်မိတ်တွေထည့်လိုက်ပါပြီဟင်းအနှစ်ရတာအတွက်ကိုစားနေနဲ့ထပ်ထည့်မယ်နော်ဒီဟာလေးကငရုတ်ကောင်းမုံနဲ့ဒါလေးကမဆလာလေးကြက်သားအဆက်ကြော်မွေးမွေးလေးရပါပြီဆက်တာလည်းအရင်ဆက်မှာပါကြက်သားအဆက်ကြော်စူပါအဆက်ကြော်ရပါပြီဒီဟာလေးကအချင်းကြိုက်တဲ့သူတွေအတွက်ကိုတံမြာတိညှစ်စားလို့ရပါတယ်ကဲစပြီးတော့မြည်မယ်နော်ကြက်သားရဲ့ချိုးတဲ့ရတာရဲ့ပြီးတော့ဒီထဲမှာပါဝင်တဲ့ကြက်သွန်မဲရဲ့အချိုးရဲ့ပြီးရင်ကျန်တဲ့အမွှေးနန်းတာနော်နန်းနန်းပွင့်ရဲ့ငရုတ်ကောင်းရဲ့ငရုတ်ဒီအဆက်ရဲ့
အားလုံးရောထားတဲ့အတွက်ကြောင့်မို့လို့အရန်ကိုစားကောင်းပါတယ်သမီးမိန်နဲ့ဟင်းအမယ်လေးတစ်မျိုးပါအားပေးကြည့်ရှုကြတဲ့ကဲကဲတငယ်ချင်းတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်တတ